ကဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်ကျွန်တော်တို့ကံကြမ္မာအခြေအနေကိုလမ်းညွှန်သွားမှာဖြစ်ပါတယ်။အဲ့တော့8ရက်ဇန်နဝါရီလ2023တနင်္ဂနွေနေ့ကနေစပြီးတော့14ရက်ဇန်နဝါရီလ2023စနေနေ့အထိတပတ်တာအတွင်းတောက်ကြသားသမီးတွေကံကြမ္မာကိုကျွန်တော်နဲ့အတူကြည့်လိုက်ကြအောင်။ကတောက်ကြသားသမီးတွေရောဘယ်လိုကံတရားမျိုးတွေနဲ့တွေ့ကြုံနိုင်လဲ။အဲ့တော့တောက်ကြသားသမီးတွေဆိုရင်တော့နံပါတ်12ဆိုတဲ့တွဲလောင်းဆွဲခံရသူဆိုတဲ့ကပ်ပြားဖြစ်ပါတယ်။အဲ့တော့သူဟာဒီကဗျာစိတ်ပင်ပန်းတတ်တယ်ခေါင်းရှုပ်တတ်တယ်ပေါ့နော်အာယုံနောက်ရမယ်ခေါင်းရှုပ်ရမယ်စိတ်ပင်ပန်းမယ်ဟုတ်လားဘယ်ဟိုကိစ္စလဲမပြီးမပြတ်ဒီကိစ္စလဲမပြီးမပြတ်သေးဒီကိစ္စအဲ့တော့ကဒီကအစင်မပြေလို့ဟိုကထလို့ဟိုကလည်းတိတ်ပြီးတော့ကိုထင်သလောက်ကိုမှန်းသလောက်မဖြစ်ဘူးဒါမျိုးတွေဖြစ်တတ်တယ်အဲ့တော့ဘယ်ဟာကိုပဲလှုပ်လို့တဲ့သူဒီကဗျာဒီတပတ်တာမှဆိုရင်ပြက်ပြက်သားသားဆုံးဖြတ်ပြီးတော့လှုပ်ပါတဲ့နော်အဲ့တော့ကိုကဟိုကိစ္စကိုတာဝန်ယူဒီကိစ္စကိုရှားဝင်ပါဒါမျိုးတွေပေါ်တတ်တယ်ပေါ်ရင်မကောင်းမလုံနဲ့ရှောင်ပါဟုတ်လားသူတပားကကိုနော်အကူညီတောင်းတယ်ဆိုတာမျိုးထက်ကိုခိုင်းနေတာမျိုးတွေဖြစ်တတ်ပါတယ်ကိုကကူညီလိုက်တာအသူ့ဘက်ကကြတော့မဟုတ်ဘူးကိုခိုင်းနေတာမျိုးတွေပေါ့နော်ဟုတ်လားကိုရဲ့ပုံမှန်သွားနေတဲ့ကိုရဲ့လုပ်ငန်းဆောင်တာအသီးသီးဟာဘသူဘသူကြောင်းဆိုပြီးတော့ပြက်စီးသွားတာမျိုးတွေဘသူဘသူကြောင့်ကိုယ်မှအကျိုးမဖြစ်ဘဲနဲ့ကိုကျိုးရော့သွားတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ရုတ်တရက်လူပြိုအပြိုများဆိုရင်တော့အိမ်တော်ကျသွားတတ်တဲ့ကပ်ပြားလည်းဖြစ်ပါတယ်အဲ့တော့လုပ်ငန်းသစ်အယောင်းဝယ်တွေဆိုရင်လည်းအယောင်းဝယ်ပုံကိုယ်တွေအဖို့အယောင်းဝယ်အေးတာအယောင်းဝယ်ထိုင်းသွားတာဝင်ငွေနည်းနည်းလေးယော့သွားတာမျိုးတွေဖြစ်တတ်တယ်။ငွေကြီးနဲ့ပတ်သက်လို့ရှိရင်အာမခန္ဓာဈာဝင်ပါတာစိုက်ယော့ပြရတာမျိုးတွေဖြစ်တတ်တယ်။ရစရာရှိတာမရနိုင်ပေးစရာရှိတာမပေးနိုင်တာမျိုးတွေဖြစ်နေတတ်ပါလေ။အဲ့တော့ဒီတပတ်တာမှာလုပ်ငန်းသစ်ထူထောင်ဖို့လုပ်ငန်းစတင်ဖို့ဆိုရင်မကောင်းသေးဘူးခိတ္တသီးခံမအောင်လို့အဲလမ်းညွှန်နေတဲ့တပတ်တာဖြစ်ပါလေ။အဲကျမ်းမာရေးဆိုယောဂအခန်းရှိတယ်ဆိုတဲ့ဟာမျိုးပေါ့နော်။ကျမ်းမာရေးနဲ့ပတ်သက်ရင်လည်းဂယုစိုက်တဲ့ယောဂဟောင်းအနာဟောင်းအမှုဟောင်းတွေပြန်ပြီးတော့ပေါ်တတ်တယ်ပြန်ဖြစ်တတ်တယ်အဲ့တော့ကျမ်းမာရေးလည်းအနေငယ်ညံ့တဲ့ဘောနော်ညံ့နိုင်တဲ့မတော်တဆထိခိုက်တဲ့ရနိုင်တဲ့အနေထားမှာရှိပါတယ်အဲ့တော့တပတ်တာအတွက်ပေါ့ခရီးထွက်မယ်တင်မောတတ်မယ်ဟဲ့လားအလုတ်လျှောက်မယ်အင်တာဗျူးဖြေမယ်ယာရုတိုးတဲ့ကိစ္စတွေလုပ်မယ်အဲဒီလိုကိစ္စမျိုးတွေအတွက်ကိုလည်းမလုတ်တင်သေးဘူးခိတ္တရှောင်ပါနော်အချိန်ကုန်ငွေကုန်နဲ့စိတ်ရှုပ်ပြီးတော့ဘာမှမဟုတ်ဘဲနဲ့အရာမထင်ဘဲနဲ့ကောင်းကျိုးကနေဆူချိုးဖြစ်သွားတတ်တဲ့အတွက်ကြောင့်ခိတ္တမလုတ်ဘဲနဲ့တီးခံပါအောင်လို့လမ်းညွှန်နေတဲ့ကပ်ပြားဖြစ်ပါတယ်။အဲ့ဒါအခြေအနေပတ်သက်မပြီးမပြတ်တာတွေဖြစ်တယ်ပေါ့နော်။အခြေအိမ်တော်ကြီးတွေမှာသူကသူကောင်းနေတဲ့အခြေအိမ်တော်ကြီးကနေမကောင်းတော့တာမျိုးသို့မဟုတ်နားလည်မှုလွဲသွားတာမျိုးသို့မဟုတ်အစင်မပြေတဲ့ကိစ္စတွေပြဿနာတွေဝင်လာတာမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့သူနဲ့ကိုယ်နဲ့ခိတ္တကြောခိုင်းတာမျိုးတွေဒါမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့ဒီတစ်ပတ်တာမှာဆိုလို့ရှိရင်တော့ကျွန်တော်တို့တောက်ကြသားသမီးတွေကအနှဲငယ်ပေါ့ကံတရားကဟဲ့လားနည်းနည်းလေးညံ့နေသေးတယ်လို့ပြနေတဲ့ကပ်ပြားဖြစ်တဲ့အတွက်ကြောင့်သတိလေးစိုက်ဂယုလေးနော်သတိလေးထားပြီးဂယုစိုက်ပြီးတော့နေပါနော်အဲ့တော့ရေရရလှုပ်ဖို့ပေါ့နော်လိုတယ်နည်းနည်းလေးကန့်ဆူးနေတဲ့ကပ်ပြားဖြစ်တဲ့အတွက်ကြောင့်အဲ့တော့ဖျောင်းနိုင်ဦးနော်ဖျောင်းမြန်ထွန်းပါတဲ့အိမ်ဖျားမှာဖျောင်းနိုင်ဖျောင်းမြန်ထွန်းပြီးတော့မီးပူစော်ပါတဲ့အဲလက်ရွှင်ကဏအကျိုးပေးကဏကံကောင်းကဏတော့၃ကဏဖြစ်ပါတယ်အကျိုးပေးတဲ့ကောင်းကျိုးပြုတဲ့အရောင်ကတော့ခရမ်းအောင်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တောက်ကြသားသမီးတွေအတွက်လမ်းညွှန်ဟောကြားပေးခဲ့တာပါ